အားလုံးပဲမင်္ဂလာပါကိုနိုင်ကြီးရဲ့ပြောချင်အောင်ပြောမယ့်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်မှာဆိုရင်တော့ကိုနိုင်ကြုံမှုတဲ့တရေအကြောင်းတွေခက်ခဲဖတ်ခဲ့မှုတဲ့တရေဇလန်တွေနဲ့သုတရတ္တစာပေတွေရဲ့ကောင်းကျိုးရာတွေကိုရွေးချယ်ဖတ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးဖွင့်နေတဲ့ကိုနိုင်ကြီးငယ်ငယ်ကကြုံခဲ့မှုတဲ့တရေဇလန်တွေနဲ့စတင်မိတ်ဆက်ပေးပါရစေကိုနိုင်ကြီးငယ်ငယ်ကပေါ့ဘကိုးမှာနေခဲ့စဉ်ကတကယ်ချင်းတယောက်ကဘကိုးနဲ့အင်းတကောကြားမှာရှိတဲ့ကြောက်တန်းဆိုတဲ့ရွာကိုလေရောက်နေရဆိုလို့သူ့ဒီကိုအလေထွက်ခဲ့တယ်။ဒီမှာကိုနိုင်ကြီးဘကိုးကနေပြီးတော့ဆိုင်ကယ်လေးနဲ့ထွက်ခဲ့တာပေါ့။အင်းတကောမြောက်ခင်မှာလမ်းရဲ့ဘယ်ဘက်ချမ်းမှာကြောက်တန်းရွာသူဆိုတဲ့ဆိုင်မုတ်လေးမြင်တာနဲ့အဲ့လမ်းတိုင်းပဲကွေးခဲ့လိုက်တယ်။လမ်းကတော်တော်ကျန်းနေဗျ။ပြီးတော့အင်ဂျီကလည်းပြတ်တယ်။တစ်ပင်တွေကလည်းမောင်ရိပ်ထိုးတီအထိပေါက်နေတဲ့အတွက်တယောက်ထက်လာမိတာမှားပြီးလို့တောင်တွေးမိလိုက်ပါတယ်။ဆိုင်ကယ်ကိုဖြည်းဖြည်းစီးလိုက်ရင်းနဲ့လမ်းစုံတစ်ခုကိုလှမ်းမြင်ရတဲ့အချိန်မှာလမ်းတောင်းကဝင်းကြီးကိုသတိထားမိတယ်။အဲ့ဒီဝင်းကြီးမှာမာလကာပင်တရက်ပင်ဒူရစ်ပင်စတဲ့အပင်မျိုးစုံနဲ့အုံမိုင်းနေတာကိုတွေ့ရတယ်။ကြည့်နေရင်လည်းအဲ့ဒီဝင်းကြီးရဲ့တောင်းမှာရှိတဲ့တရက်ပင်ရဲ့အထက်ခမင်းမြင့်မှာအဝတ်စလေးတစ်စလီလွင့်နေတာကိုတွေ့လိုက်တယ်။ဒါပေမဲ့တဖြည်းဖြည်းနီးလာတဲ့အချိန်မှာတေချာကြည့်လိုက်တော့အဝတ်စလေးမဟုတ်ဘဲနဲ့လူတစ်ယောက်ဖြစ်နေတယ်။အတိအကျပြောလိုက်မယ်ဆိုရင်တော့မိမတစ်ယောက်အပေါ်ကနေပြီးတော့မှတော်တော်လက်ရှိဝတ်ထားတယ်အောက်ကနေချီထမိန်လေးဝတ်ထားပြီးတော့ခေါင်းပေါ်မှာနှီးအုပ်ထုပ်လေးကိုစောင်းပြီးတော့လမ်းဘက်ကိုကြောပေးပြီးတော့ခိုင်းပေါ်မှာချွေတဲလေးချပြီးထိုင်းနေတယ်အဲ့လိုနဲ့ဆိုင်ကယ်ကိုဖြည်းဖြည်းစီးလာရင်အိမ်နန်းလေးရောက်တဲ့အချိန်မှာဘာမပြောညာမပြောနဲ့အဲ့အမျိုးသမီးကထိုင်းနေတဲ့ခိုင်းပေါ်ကနေအောက်ကိုခုန်ချသွားတာကိုတွေ့လိုက်ရတယ်ကျွန်တော်နည်းနည်းလှန့်သွားတယ်ဘာလို့လဲဆိုတော့ปี20စိတ်လောက်ရှိတဲ့အမြင့်မှာရှိတဲ့တစ်ကိုင်းပေါ်ကနေလူတစ်ယောက်တာမန်လူတစ်ယောက်ခုန်ချဖို့ဆိုတာမဖြစ်နိုင်ဘူးပြီးတော့နောက်တစ်ချက်သတိထားမိတာကခုန်ချလိုက်ပြီးမှအောက်ကိုပြုတ်ကျတဲ့အတန်တခုမှမကြားဘူးအဲ့ဒါကျွန်တော်လည်းချက်သိန်းနေထားပြီးတော့မှဆိုင်ကယ်အရှိန်တင်ပြီးတော့လမ်းစုံမှာကျွန်တော်သွားမယ့်ညာဘက်လမ်းကိုကွေးခဲ့တယ်အဲ့လိုနဲ့အဲ့ဝင်းရှိကနေဖြတ်တဲ့အချိန်မှာအဲ့ဝင်းထဲကနေမှအပြင်ကိုပြေးထွက်လာတဲ့ခြေတံဘုံဘုံဆိုပြီးအတန်ကိုကြားလိုက်ရတယ်အဲ့နဲ့ကျွန်တော်လည်းဆိုင်ကယ်ကိုဒီပါကုန်းတင်ပြီးတော့မောင်းထွက်ခဲ့တယ်အနောက်ကိုလည်းလှည့်မကြည့်ရဘူးဗတ်မှန်တွေကလည်းမကြည့်ရဘူးအဲ့လိုမောင်းလိုက်ရင်လည်းကြောက်တဲရွာကိုရောက်တော့တငယ်ရင်းနဲ့တွေ့လက်ဖေးတိုင်ထိုင်ပြီးတော့ရှေးအောင်နောက်ပြည်တွေပြောကြတာပေါ့အဲ့လိုပြောနေရင်းနဲ့ကနေပြီးတော့ခုနကကြုံတွေ့တဲ့အကြောင်းကိုတငယ်ချင်းကိုပြောပြလိုက်တယ်တငယ်ချင်းကလည်း तू ကဧည့်သည်ဆိုတော့ तू မသိဘူးတဲ့အဲ့လည်း तू လေးတိလောက်တယ်ဆိုပြီးတော့ तू လေးကိုသွားမေးမယ်ဆိုပြီးတော့အိမ်ကိုအတူထွက်လာခဲ့ကြတယ်အိမ်ရောက်တဲ့ချိန်မှာ तू လေးနဲ့တွေ့တော့ तू လေးကနားထောင်ပြီးတော့ဩတဲ့မင်းကမီနွေးနဲ့တွေ့လာတာဟုတ်တဲ့မီနွေးဆိုတာကအရင်တော့ကအဲ့ဝင်းထဲမှာတည်အသီးတွေမှာလကာသီးခိုးပြီးတော့ကြောက်တန်းရွာနယ်လေးမှာရှိတဲ့တန်လန်းစည်းမှာသွားရောက်တဲ့ဈေးသက်လေးအသက်18 19လောက်ပဲရှိမယ်လွန်ခဲ့တဲ့8လလောက်ကမလကာဘေးပေါ်မှာမလကာသီးတက်ခူရင်းနဲ့ပြုတ်ကြပြီးတည်သွားတာတဲ့အဲ့တုန်းကတော့တော်တော်လေးအချောက်လန့်ချမ်းနေပြောတယ်ဒါပေမဲ့ဒီကြားထဲမှာတော့6တက်လှမ်းတဲ့မကြားတော့ဘူးတဲ့ဒါညီလေးပြောတာဒါပထမဆုံးပြန်ကြားတာပဲတဲ့Oh my god အချောင်းလက်မချမ်းမချောင်းလက်လာကြားတဲ့သေးတောင်မှကျွန်တော်တို့တွေ့မှပြန်ချောက်တယ်ဆိုကျွန်တော်တော်တော်ကန်ဆိုးတာပဲဟုတ်ကဲ့ပါပြည်သက်ကြီးဇလန်းလေးကတော့ဒီမှာပဲပြီးပါပြီနောက်မှာကိုရိသေးရဲ့ဇလန်းတွေသုတရတ္တစာပေတွေကိုနားထောင်နေတယ်ဆိုတော့ကျွန်တော်ရဲ့ပေလေးကို like subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်